အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel ကနေနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျက်ဝေသွားရှင်တဲ့အကြောင်းအရာကတော့ကွန်ပျူတာတောင်းဆွဲသူတိုင်းကိုယ့်ရဲ့ကွန်ပျူတာပြောလဲမြန်ဆန်စေဖို့အတွက်လိုက်နာတဲ့အချက်လေးချက်ကိုပြောပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကိုယ့်ရဲ့ကွန်ပျူတာတွေကိုမလို့အပဲ software တန်းကို download ဆွဲပြီး install မလုပ်မိဖို့လိုပါတယ်ကိုအမှန်တကယ်တုံးဆွေးမဲ့ software ကိုပဲ download ဆွဲတာပဲဖြစ် install လုပ်တာပဲဖြစ်လုပ်ပေးတင်ပါတယ်ဒုတိယချက်အနေနဲ့ memory stick တုံးဆွဲတာကိုရှော့ချတင်ပါတယ်ဘာလို့လဲဆိုရင်အဲ့ဒီ memory stick ကနေပြီးတော့ကိုယ့်ရဲ့ကွန်ပျူတာတွေကို virus တွေအရေးတကူဝင်ရောက်နိုင်လို့ပဲဖြစ်ပါတယ်တတိယချက်အနေနဲ့ကိုယ့်ရဲ့ကွန်ပျူတာကိုတစ်ပတ်တစ်ချိန်ပဲဖြစ် test different method လုပ်ပေးတင်ပါတယ်နောက်ဆုံးအချက်အနေနဲ့ကိုယ့်ရဲ့ကွန်ပျူတာကိုပုံမှန်လေး error ရှိမရှိစစ်ဆေးတင်ပါတယ်ကျွန်တော်ဒီတလောက်ထင်မြင်တလောက်အကအချက်တွေကိုပြပြသွားတာဖြစ်ပါတယ်ဒီနေ့ခေတ်မှာ memory stick ကိုလုံးဝမသုံးဖို့ဆိုတာအဖြစ်နိုင်ပါဘူးကျွန်တော်ကိုယ်တိုင်လည်းသုံးဆွေးနေပါတယ်ဒါပေမဲ့ကျွန်တော်ရဲ့ကွန်ပျူတာတွေကို virus ဝင်တာမျိုးယနေ့ချင်းထိမရှိသေးပါဘူး virus မဝင်အောင်လည်းတခြားလေးကောက်ွယ်မှုတွေလုပ်ထားပါတယ်စနစ်တကျလေးသုံးဆွေးနေပါတယ်ဒီလို virus မဝင်အောင်ကျွန်တော်အနေနဲ့ဘယ်လိုမျိုးဆောင်ရွက်ပြီးတော့သုံးဆွေးနေလဲဆိုတာကိုပြောပြသွားချင်ပါတယ်ကျွန်တော်ရဲ့ set ထဲမှာ auto runner တွေအကုန်လုံးပိတ်ထားပါတယ် CD ရော memory stick ကို auto မဖောက်ပိတ်ထားပါတယ်ပိတ်တဲ့နီလန်ကတော့ကွန်ပျူတာထဲက setting တွေကိုဝင်လိုက်ပါမယ် Bluetooth and device ကိုထပ်ပြီးတော့ဝင်လိုက်ပါအောက်ကိုဆွဲချလိုက်ပါပြီးတော့ဒီမှာအောက်ဆုံးမှာပါတဲ့ auto play ကိုထောက်လိုက်ပါပြီးတာနဲ့အပေါ်ကနေရာမှာ ask me every time ကိုရွေးပေးရမှာဖြစ်ပါတယ်ဒီ memory card ဆိုတဲ့နေရာမှာလည်းခုနအတိုင်းပဲ ask me every time ဆိုပြီးတော့ရွေးလို့ရပါတယ်ဒါမဲ့ကျွန်တော်ကထပ်ပြီးတော့မရွေးတော့ပါဘူးခုနရွေးတာကိုပဲဒီတိုင်းပဲထားလိုက်တော့ပါမယ်ဒုတိယချက်အနေနဲ့ကျွန်တော်တို့ memory stick ထဲမှာ virus ရှိမရှိစစ်ဆေးဖို့အတွက် software တစ်ခုလိုပါတယ်အဲဒီ software ရှိမှ memory stick ကိုကွန်ပျူတာထဲကိုထိုးထည့်တဲ့ခါကျရင်သူကပြန်ပြီးတော့ virus ရှိမရှိသတိပေးမှဖြစ်ပါတယ်တတိယအဆင့်အနေနဲ့မှန်ကွန်ပျူတာထဲကိုဝင်တဲ့ခါကျရင် double click နဲ့မဖွင့်မဲ့ Windows plus E နဲ့ဖွင့်စေချင်ပါတယ်အရင်ဦးဆုံး memory stick ကို virus တက်တဲ့ software နဲ့ scan ဆက်ရပါမယ်ဆက်ပြီးမှတက်ပြီးမှသုံးဆွဲပါစတုထအစင်ကတော့ကွန်ပျူတာထဲကကျွန်တော်နေ့စဉ်သုံးဆွဲနေတဲ့ file တွေကို different လုပ်ပေးခြင်းပါပဲ different method ကိုပုံမှန်လေးလုပ်ပေးတင်ပါတယ်ပင်စမအစင်ကတော့ကိုယ့်အတွက်အသုံးမဝင်တဲ့ software တွေကိုစက်သေးက install လုပ်ခြင်းပါပဲစမ်းသပ်မှုတွေအရင်မလုပ်စေချင်ပါဘူးကွန်ပျူတာအတွက်တကယ်အသုံးဝင်မှလားမဝင်ဘူးလားစမ်းဆက်ပြီးမှ install လုပ်စေချင်ပါတယ်ဒီလိုမျိုး install လုပ်ပြီးတော့လည်းပြန်ဖြတ်ပါတယ်အဲ့အတွက် re-edit ထဲမှာ register လုပ်လိုက်ဖြတ်လိုက်နေဆိုတော့စိတ်ကိုနေကွေးစေပါတယ်သရုပ်ထအစင်ကတော့ကိုယ့်ရဲ့စက်ထဲမှာပါ error တွေရှိမဲ့ဆိုတာကိုတိကျမသိနိုင်ပါဘူးအဲ့အတွက် error စစ်တဲ့ software ပြင်ပေးတဲ့ software မဖြစ်မနေသုံးဆွဲရမှာဖြစ်ပါတယ်